မနစ်ကစစ်တပ်အာဏာသိမ်းပြီး22ရက်အကြာမှာပြုတ်လုခဲ့တဲ့တန်းချီစုဝေးလူမှုလွတ်မြောက်ရေးတပိတ်ဟာတနင်္ဂနွေတိုင်းတာနဲ့တန်းနဲ့ချီတဲ့ပြည်သူတွေကစစ်အာဏာရှင်ကိုအလိုမရှိကြောင်းပြသနိုင်ခဲ့တဲ့နေ့ဖြစ်ပါတယ်။တနည်းပြည့်မဲ့မနက်ဖြန်ဖေဖော်ဝါရီ22ရက်နေ့မှာလဲစစ်အာဏာရှင်စနစ်ကိုအလိုမရှိကြောင်းပြသကြဖို့တပိတ်အင်အားစုတွေစုဖွဲ့ထားတဲ့အထွေထွေတပိတ်ပေါင်းဆက်ညှိနှိုင်းအင်အားစု GSCB ကနှိုးဆော်ထားပါတယ်။မနက်ဖြန်ဖေဖော်ဝါရီ22ရက်နေ့မှာပြန်လည်စုရုပ်26လုံးဆိုတဲ့ကျွေးကြော်တန်းဆောင်ပုတ်နဲ့အတူစီကားတပိတ်ကိုလှုပ်ကြဖို့နှိုးဆော်ထားကြတာပါ။စီကားတပိတ်မှာပြည်သူကဘလို့ပါဝင်ရမှာပါလဲ။ဘာကြောင့်စီကားတပိတ်မှာပါဝင်မှုနှိုးဆော်တာပါလဲ။တနည်းပြည့်မဲ့အချိန်မှာလူလူလှုပ်ရှားမှုတွေဘာကြောင့်လုံနေသေးတာပါလဲ။စတဲ့အကြောင်းအရာတွေကိုအထွေထွေတပိတ်ပေါင်းဆက်ညှိနှိုင်းအင်အားစု GSCB ကမုံရွာလူလူတပိတ်တိုက်ပွဲဦးဆောင်ကော်မတီဝင်ကိုခန့်ဝေဖြိုးကိုမြန်မာနောင်းကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။မင်္ဂလာပါကိုခန့်ဝေဖြိုးရေမနက်ဖြန်ဖေဖော်ဝါရီ22မှာပြန်လည်စုရုပ်26လုံးဆိုပြီးတနင်္ဂနွေလုံးတိုင်းတာနဲ့စီကားတပိတ်ဖြစ်ဆန္ဒပြကြဖို့တပိတ်အင်အားစုတွေကနှိုးဆော်ထားတာရှိပါတယ်။အဲ့ဒီအကြောင်းရှင်းပြပါအောင်ခင်ဗျာ။ဒီမနက်ဖြန်ကကျွန်တော်တို့ဒီ26လုံးနေပေါ့နော်။ဒီမနစ်ကဆိုရင်ကျွန်တော်2-5လုံးနေမှာပြည်သူလူထုကတန်းချီပြီးတော့ထွက်နိုင်ခဲ့တယ်။ကျွန်တော်ဒီ26လုံးမှာစစ်ကောင်စီတက်ရဲ့ဖိနှိပ်မှုတွေကြောင့်ကျွန်တော်အရင်လိုတန်းချီပြီးတော့စုဝေးနိုင်မှာတော့မဟုတ်ဘူး။ဒါပေမဲ့ကျွန်တော်ဒီတပိတ်အင်အားစုတွေတိုင်မင်းညှိနှိုင်းပြီးတော့ကျွန်တော်တို့ဒီခေါ်ထားတဲ့စီကားတပိတ်ခေါ်ရှိရပေါ့နော်။အဲ့ဒါကတော့ကျွန်တော်တို့ဒီပြည်သူလူထုအားလုံးပူပေါင်းပါဝင်နိုင်အောင်အတွက်တရားစင်စားပြီးတော့ကျွန်တော်တို့ခေါ်ထားတဲ့ call ဖြစ်ပါတယ်။အဲ့ဒီကကျွန်တော်တို့ဒီပထမတစ်ခုကတော့ကျွန်တော်တို့ဒီလမ်းမတွေထက်မှာပုံမှန်တိုင်းကျွန်တော်တို့သွာလာလည်ပတ်လှုပ်ရှားကြပါ။အဲ့လိုလှုပ်ရှားတဲ့အခါကျမှကျွန်တော်အဆင်ပြေတယ်ဆိုရင်ကျွန်တော်တို့ဒီခမောက်ဖြစ်ဖြစ်အုတ်ထုတ်ဖြစ်ဖြစ်နေဘူးတန်ကာနိုင်အောင်အတွက်ကျွန်တော်တို့စောင်းကြပါ။ဒါမို့ရင်ကျွန်တော်ဒီတနက်ခါပေါ့နော်။တနက်ခါတွေလင်းကြပါ။တကယ်လို့အဲ့ဒါတွေကကို့ဒီစစ်ကောင်စီတပ်ကတတိထားမိမှစိုးရင်နဲ့ဆိုရင်လေကျွန်တော်တို့ဒီပန်းပွင့်တပွင့်ဒါမို့ရင်အဲ့ပန်းပွင့်နဲ့အတူတူစစ်အာဏာရှင်စနစ်ဆန့်ကျင်ရေးစာရွက်တွေပေါ့နော်ဒါတွေကိုကျွန်တော်တို့ဒီစစ်ကောင်စီတပ်တွေလစ်တဲ့နေရာမှာကျွန်တော်တို့လမ်းမတွေထပ်မှကျဲချထားခဲ့ရဖို့ပေါ့နော်ဒါတွေတဦးတယောက်ချင်းစီကကျဲချထားမယ်ဆိုရင်ကျွန်တော်တို့လမ်းမတွေမှာဒီပန်းပွင့်တွေစာရွက်တွေနဲ့ကျွန်တော်ဒီဖွေးဖွေးလုပ်ပြီးတော့ဒီစစ်အာဏာရှင်စနစ်ကိုဆန့်ကျင်တဲ့ပုံရိပ်တွေအထင်သာပေါ်မယ်ပေါ့နော်အဲ့အဲ့ဒါရေနောက်တစ်ခုကကျွန်တော်ဒီအစင်ပြေတဲ့ရက်ွက်တွေအစင်ပြေတဲ့အိမ်တွေကတော့ဒီလုံခြုံရေးနေသားကြည့်ပြီးတော့ည၈နာရီမှာကျွန်တော်ဒီတန်မုံတီးပြီးတော့ဒီတော်လန်လူစိတ်တွေမကုန်သေးဘူးဆိုတာပြသကြဖို့အတွက်ကျွန်တော်တို့ကဒီစီကားတပိတ်ဆိုတဲ့ခေါင်းစဉ်နဲ့ခေါ်ထားတာဖြစ်ပါတယ်ဟုတ်ကဲ့ပါစီကားတပိတ်ကရောဘယ်ချိန်ကနေဘယ်ချိန်ထိဆိုပြီးတတ်မှတ်ထားလဲဟုတ်ကျွန်တော်တို့ကတော့ဒီကအချိန်တွေကတော့တတ်မှတ်ထားတာတော့မရှိဘူးပေါ့နော်ဒီကျွန်တော်ဒီမနက်မိုးလင်းခင်းကနေပြီးညာ၈နာရီတိကျွန်တော်ဒီအစင်ပြေတဲ့အချိန်မှာအစင်ပြေတယ်လို့ကျွန်တော်တို့ဒီလှုပ်ရှားနိုင်အောင်အတွက်ကျွန်တော်ဒီအချိန်ကန့်သတ်ထားတာတော့မရှိပါဘူးအဓိကတော့ကျွန်တော်တို့ဒီလမ်းမတွေအထက်မှာစစ်အာဏာရှင်စနစ်ဆန့်ကျင်ရေးတင်ကြီးတာတွေပုံရိပ်တွေလွှမ်းမိုးဖို့ကျွန်တော်တို့ရည်ရွယ်တာဖြစ်ပါတယ်ဒါဆိုရင်စီကားတပိတ်မှာပါဝင်နိုင်တဲ့နီလန်းတွေကဘယ်နှခုလဲပြန်ပြောပါအောင်ခင်ဗျဟုတ်မနက်ဖြန်မှာလုံးမဟာထုတ်ထုတ်ရဲကျွန်တော်ဒီတနက်ခါရဲပန်းပွင့်နဲ့ကျွန်တော်စစ်အာဏာရှင်စနစ်ဒီဆန့်ကျင်ရေးပေါ့နော်အဲ့အရာရေဒီကနောက်တစ်ခုကကျွန်တော်ဒီည၈နာရီမှာကျွန်တော်ဒီတန်ဘုံတီးဖို့ပေါ့နော်ဟုတ်အဲ့ထဲကကျွန်တော်ဒီအစင်ပြေတဲ့နီလန်းကိုလှုပ်လို့ရပါလေဗျဟုတ်အရင်အတန်တိတ်တပိတ်၃ချိန်စလုံးမှာအောင်မြင်ခဲ့တဲ့အစင်လာရှိထားပါတယ်အခုကတော့အိမ်ထဲမှာမဟုတ်ပဲအပြင်ထွက်လို့ရမှာဆိုတော့ဘလောက်အတိုင်းတာအထိအောင်မြင်မယ်လို့ကိုမျှော်လင့်ထားပါတယ်လေခင်ဗျဒီခါကျတော့ကျွန်တော်တို့ကစီကားတပိတ်ဆိုတော့ကျွန်တော်အပြင်ထွက်ရမှာဖြစ်တဲ့အတွက်ဒီပြည်သူလူထုကဘာလို့ဒီကလှုပ်လိုက်တဲ့အတွက်ဘာအကျိုးသက်ရောက်မှုရမလဲဆိုတဲ့စိုးရိမ်စက်နဲ့ကျွန်တော်တို့ဒီရင်းရမှာနဲ့ရလာမယ့်ဟာချိန်ဆပြီးတော့ကျွန်တော်တို့မပူပေါင်းကျင်တဲ့ကျွန်တော်တို့ပြည်သူအချို့တွေလည်းကျွန်တော်တို့ရှိမှာပဲဒါကကျွန်တော်တို့ဒီတဘာဝကြတယ်ဘာလို့ဆိုကျွန်တော်ဒီစစ်ကောင်စီတက်ရဲ့ဖိနှိပ်မှုကပြင်းထန်တာပေါ့ဒါပေမဲ့ကျွန်တော်တို့ကဘာလို့ရည်ရွယ်လဲဆိုတော့တကယ်ကျွန်တော်တို့ဒီလူထုလှုပ်ရှားမှုတွေရဲ့အကျိုးသက်ရောက်မှုကကျွန်တော်တို့ထင်ထားတာတည်းပို့ပြီးအများကြီးအကျိုးသက်ရောက်မှုရှိတယ်အဲ့တော့ကျွန်တော်တို့ကဒီလူထုအားလုံးပါဝင်နိုင်တဲ့နည်းလမ်းတွေကိုစဉ်းစားပြီးတော့ဒီလူထုလှုပ်ရှားမှုတွေပြန်ဆနိုင်ဖို့ပေါ့နော်တစားပြန်ဆနိုင်ဖို့လေကျွန်တော်တို့ကစူးစမ်းအားထုတ်တာဖြစ်တယ်အဲ့တော့ကျွန်တော်တို့ကဒီပြည်သူလူထုအနေနဲ့အဲကျွန်တော်ဒီစီကားတပိတ်မှာပူးပေါင်းပါဝင်ဖို့အတွက်ကျွန်တော်တို့ကတော့ညှို့လင့်ထားတယ်ကျွန်တော်ဒီကိုယ့်ရဲ့လုံခြုံမှုလေတရားကယူဆိုင်ပြီးတော့ဒီကိုပါဝင်နိုင်မဲ့နည်းလမ်းတစ်ခုကိုရွေးပြီးတော့ကျွန်တော်ပါဝင်ဖို့လေကျွန်တော်တိုက်တွန်းခြင်းတယ်ပေါ့နော်ပြီးခဲ့တဲ့အတန်တိတ်တပိတ်တွေမှာစစ်ကောင်စီကပြစ်ဒဏ်ကြီးလေးတဲ့ပုံမှန်တွေနဲ့အရေးယူခဲ့တာတွေအများကြီးရှိခဲ့ပါတယ်။အခုကအပြင်ထွက်ရမယ့်စီကားတပိတ်ဆိုတော့စစ်ကောင်စီရဲ့ဖိနှိပ်လာမယ့်အခြေအနေပေါ်ရောဗာများပြောချင်ပါတယ်လေ။တေချာတယ်ပေါ့နော်ကျွန်တော်ဒီကိုအိမ်ကွင်းမှာကိုနေတဲ့ဒီတိတ်ဆိတ်ခြင်းတပိတ်တောင်စစ်ကောင်စီကဘလို့ဖိနှိပ်ဖြိုဝင်းလဲဆိုတာကျွန်တော်တို့အားလုံးအသိပဲပေါ့နော်။ဒီအိမ်တွေချိတ်ပိတ်တာကျွန်တော်တို့ဒီလက်သုံးချောင်းထောင်ပြီးတော့ညနေလေးနာရီမှာလှုပ်တဲ့ပြည်သူတွေကိုပုံမှန်ကြီးလေးတဲ့ပုံမှန်နဲ့ဖမ်းတာဒါမျိုးတွေလှုပ်တာအားလုံးအသိပေါ့နော်။ကျွန်တော်တို့ကတကယ်လို့ဒီသူတို့ကိုစန့်ကျင်တဲ့လှုပ်ရှားမှုတွေမလုပ်ဘူးဆိုရင်လေကျွန်တော်တို့ကအချိန်မရွေးအဖမ်းခံရနိုင်တယ်
ကိုယ့်ရဲ့ပိုင်ဆိုင်မှုတွေကိုကျွန်တော်အချိန်မီသိမ်းခံရနိုင်အလူလူကကျွန်တော်တို့ကအန်ရဲ့ကြားထဲမှာကြားရောက်ပြီးသားပဲအဲဒါမဲ့ကျွန်တော်တို့ကဒီစစ်အာဏာရှင်စနစ်ကိုမလိုလားဘူးဆိုတာကိုကျွန်တော်တို့ကပြသဖို့အတွက်ဒီလိုဖီဆန်တဲ့လူထုလှုပ်ရှားမှုတွေကဒါကျွန်တော်ကဘလို့ပဲဖြစ်ဖြစ်ဒါလှုပ်ရမှာပေါ့နော်အဲ့မှာဆိုရင်ကျွန်တော်တို့ကပပနဲ့နဲ့နဲ့အဲလှုပ်နိုင်ကြဖို့လူတယ်ပေါ့နော်ချင်းဒေတာကဒီအပြင်ထွက်တဲ့ခါကျရင်စစ်ကောင်စီကဒီ silent strike တို့တဲ့ပို့ပြီးတော့ဖိနှိပ်ဖို့အတွက်သူတို့ကကြိုပြီးတော့ပြင်လိမ့်မယ်အဲ့တော့ကျွန်တော်တို့ကတည်တည်ချာချာယူဆိုင်ပြီးတော့သူတို့လစ်တဲ့နေရာမှာဒီစစ်အာဏာရှင်စနစ်စန့်ကျင်ရေးပုံရိပ်တွေတင်ကြတာတွေဒါမျိုးတွေလွှမ်းနိုင်တဲ့လောက်လွှမ်းအောင်ကျွန်တော်တို့ပြည်သူလူထုကဒီအကြံဉာဏ်ရှိတယ်လို့ကျွန်တော်တို့လုံနိုင်မယ်ဆိုရင်ကျွန်တော်တို့ဒီစီကားတပိတ်ကအောင်မြင်မယ်လို့ကျွန်တော်တို့ကယုံတယ်အတန်လေးတပိတ်နဲ့ပတ်သက်ပြီးတော့ပေါ့လေ Facebook မှာရေးသားနှိုးဆော်တဲ့ပြည်သူတွေကိုစစ်ကောင်စီကပြင်းပြင်းထန်ထန်ဖိနှိပ်အရေးယူမှုတွေလုပ်ခဲ့ပါတယ်အခုလဲစီကားတပိတ်နဲ့ပတ်သက်ပြီးတော့ရေးသားသူတွေကိုအလားတူမလုပ်ဘူးလို့မပြောနိုင်ဘူးပေါ့လေဆိုတော့ကိုခန့်ဝင်ဖြူကဒီပေါ်ဘယ်လိုမြင်ပါသလဲခင်ဗျ။စစ်ကောင်စီကဒီနှစ်ပိုင်းအတွင်းမှာဒီပြည်သူလူထုကိုကျွန်တော်တို့ညင်ဝှက်ပြပြပြီးတော့သူတို့အလိုရှိတယ်လို့စီမံအုပ်ချုပ်ဖို့အတွက်သူတို့ကရတဲ့နီလန်တွေတုံးပြီးတော့အစွမ်းကုန်ဖိနှိပ်ပါ။အဲ့အတွက်သူတို့ကကျွန်တော်ဒီဖြက်လေးပြက်သဘောဆောင်တဲ့ဒီပြည်သူလူထုနဲ့တော်လှန်ရေးသတင်းချက်လက်တွေသူတို့ကိုစန့်ကျင်တဲ့ဟာတွေကိုဒီသတင်းအချက်လက်အနေနဲ့တောင်ကျွန်တော်တို့ share တာတွေမှတ်ချက်ပြုတာတွေဒါမျိုးတွေမပြုဖို့အတွက်သူတို့ကဒီမတန်မဆပြင်းပြင်းထန်ထန်အရေးယူတဲ့နီလန်းတွေကိုစပြီးတုံးလာတယ်ပေါ့နော်ဒီနီလန်းပုံမှာလည်းကျွန်တော်တို့ပြည်သူလူထုကတိတိချာချာနဲ့ကြော်ဖြတ်နိုင်မှုတွေလို့လေအဲ့အတွက်ကျွန်တော်အချင်းချင်းကြားထဲမှာအရင်ကတပိုးပြီးတော့စီလုံးမှုရှိဖို့လို့လာတယ်ဘာဖြစ်လို့လဲဆိုတော့ဒီနှစ်ကကျွန်တော်တို့တော်လှန်ရေးတွေအတွက်အရန်အရေးကြီးတဲ့နှစ်ဖြစ်တယ်တစုံတရာကျွန်တော်တို့အပြောင်းလဲမလုပ်နိုင်ဘူးဆိုရင်2023မှာစစ်ကောင်စီရဲ့နိုင်ငံရေးလမ်းပြမြေပုံကတစုံတရာအားသာသွားနိုင်တယ်ပေါ့နော်အဲ့အဲ့အတွက်ကျွန်တော်တို့ကတော့ဒီဟာမတက်နိုင်ဘူးသူတို့အုပ်ချုပ်လဲကျွန်တော်တို့မှာဘာမှရစရာမရှိဘူးကျွန်တော်ဆုံးရှုံးစရာလည်းကြည်ပဲဆိုတော့ကျွန်တော်တို့ဒီသူတို့ရဲ့စနစ်ကိုကျွန်တော်လုံးဝဒီစစ်အာဏာရှင်စနစ်ကိုလုံးဝလက်မခံဘူးဒါတွေကိုကျွန်တော်တို့ကနီလန်းမျိုးမျိုးနဲ့ပြသဖို့အတွက်လုပ်တယ်ပေါ့နော်ဟုတ်ကဲ့မနစ်ကနှစ်ငါးလုံးတပိတ်ဆိုရင်လူလူတန်းချီစုဝေးနိုင်ခဲ့တဲ့တမိုင်းမှတ်တိုင်နေ့တနေ့ပေါ့လေတနှစ်ကျော်လာတဲ့အချိန်မှာလူလူလှုပ်ရှားမှုတွေကအကန့်အသတ်ရှိလာတယ်ဆိုတော့တနှစ်ပြည့်မဲ့နေ့မှာပြန်လှုပ်တဲ့စီကားတပိတ်နဲ့ပတ်သက်ပြီးတော့လူလူလှုပ်ရှားမှုတွေနဲ့ပတ်သက်ပြီးတော့ရောဗာများပြောချင်ပါတယ်ခင်ဗျလူလူလှုပ်ရှားမှုတွေကတော့အခုချိန်ကြီးကျွန်တော်တို့လိုအပ်နေတဲ့ဖြစ်တယ်လို့ကျွန်တော်တပိတ်အင်အားစုတွေကယုံသေးတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီလက်နက်ကင်တော်လိုင်းကြီးမှာကျွန်တော်တို့မှာအရင်မြင့်အကန့်အသတ်တွေရှိတယ်။ဒီလက်နက်ကင်တော်လိုင်းရဲ့လမ်းစဉ်ကိုရှောက်သွားတဲ့လူငယ်တွေကိုယ်တိုင်လူတွေကိုယ်တိုင်ကကျွန်တော်အပြည့်စုံပစ္စည်းတွေကျွန်တော်တို့လက်နက်တွေမရသေးဘူးပေါ့နော်။အဲ့လိုအနေအထားတစ်ခုမှာကျွန်တော်တို့ကဒီစစ်ကောင်စီကိုနိုင်ငံရေးနီးလမ်းအရာကျွန်တော်ဖိအားပေးနိုင်ဖို့အတွက်လူလူလှုပ်ရှားမှုတွေကကျင်းတည်လိုအပ်တယ်။ကျွန်တော်ဒီလူလူလှုပ်ရှားမှုတွေမရှိဘူးဆိုရင်စစ်ကောင်စီကသူအာတန်နဲ့သူအကြိုက်ဒီစည်ရင်းနီလန်းတစ်ခုတည်းကိုပဲအာယုံစိုက်ပြီးတော့ဒီတော်လန်ကြီးကိုဖြိုခွင်းဖို့အတွက်သူနီလန်းအဲ့တစ်ခုတည်းကိုပဲအာယုံစိုက်သွားလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီသူအာတန်နဲ့စည်ရင်းနီလန်းတစ်ခုတည်းကိုပဲသူအကြိုက်မဖြစ်အောင်ကျွန်တော်တို့ကလူမှုလှုပ်ရှားမှုတွေနဲ့နိုင်ငံရေးနီလန်းရာလဲကျွန်တော်တို့ဖိအားပေးဖို့အတွက်လိုအပ်နေတယ်အဲ့တော့ကျွန်တော်တို့ကတစ်ဖက်မှာလက်နက်ကင်တော်လန်ကြီးအတွက်ပြင်ဆင်စုဖွဲ့နေတဲ့တိုက်ပွဲဝင်နေတဲ့သူတွေရှိတယ်လို့တစ်ဖက်မှာကျွန်တော်တို့ဒီပြည်သူလူထုကလည်းကိုယ့်ရဲ့ဒီလက်နက်မဲ့ခွန်အားနဲ့ပေါ့နော်ဒီလူမှုလှုပ်ရှားမှုတွေကိုလုပ်ပြီးတော့ကျွန်တော်နိုင်ငံရေးနီးလန်းရအဆက်မပြတ်ဖိအားပေးနေဖို့လူတွေလို့ကျွန်တော်တို့ကတော့မြင်ပါတယ်ဟုတ်ကဲ့ပါတပိတ်ကောင်းဆောင်တူဦးအနေနဲ့ပြည်သူ့ကိုဗာများသတင်းစကားပါရှင်ပါလေခင်ဗျာပြည်သူလူထုရဲ့စီစီလုံးလုံးနဲ့ရုံးကန်တိုက်ပွဲဝင်မှုကတကယ်အမခံပဲပေါ့နော်အဲ့အတွက်လည်းကျွန်တော်ပြည်သူလူထုရဲ့ကိုကွန်ပျူတင်တယ်ပေါ့နော်ဒါမဲ့ကျွန်တော်ဒီတနည်းကြော်ကြာလာတဲ့အထိကျွန်တော်ဒီပြည်သူလူထုလိုလားချက်တွေကျွန်တော်တို့ဘာတစ်ခုမှကျွန်တော်အခုချိန်ထိတော့မရသေးဘူးပေါ့နော်အဲ့အတွက်ကျွန်တော်တို့ကဒီတော်လန်ရေးလမ်းခွလက်မှာပဲရှိသေးတယ်အဲ့တော့ကျွန်တော်တို့ဒီပြည်သူလူထုအနေနဲ့ကျွန်တော်ဒီလက်နက်ကင်တော်လန်ရေးကိုလည်းအားပြည့်စေတဲ့ကျွန်တော်တို့ဒီထဲဝင်ကူညီတာတွေဒါမျိုးတွေလည်းကျွန်တော်တို့လုပ်ပေးဖို့အတွက်ကျွန်တော်မြစ်တာရက်ခံတယ်အဲနောက်တစ်ခုကတော့ကျွန်တော်တို့ဒီလက်နက်ကင်တော်လန်ရေးတစ်ခုလို့တဲကိုပဲကျွန်တော်တို့ပုံအောပြီးတော့စောင့်မျှော်မနေဘဲနဲ့ကျွန်တော်ဒီပြည်သူလူထုကိုယ်တိုင်ကဒီတိုက်ပွဲဝင်လူထုအဖြစ်နဲ့ကျွန်တော်ဒီလူထုလှုပ်ရှားမှုတွေကိုပုံစံမျိုးစုံနဲ့ပြုလုပ်ကြဖို့ဒါလည်းကျွန်တော်တို့အရေးကြီးပါတယ်အဲ့ဒါကိုလည်းကျွန်တော်လူထုလှုပ်ရှားမှုတွေလုပ်ကြဖို့လည်းကျွန်တော်ပြည်သူလူထုကိုတိုက်တွန်းချင်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီတော်လန်ရေးတစ်နှစ်တာဖြတ်သန်းပြီးတဲ့အခါမှာကျွန်တော်ပြည်သူလူထုမှာညံများဆဆရွေးစရာမရှိတော့ဘူးကျွန်တော်တို့ဒီနှစ်ခုပဲရှိတော့တယ်ဒီစစ်ကောင်စီရဲ့ဒီဖိနှိပ်မှုတွေအောက်မှာပဲကျွန်တော်တို့ဒီငြိမ်ဝှက်ပြပြပြီးတော့ဒီစစ်ကြုံခံမလားဒါမှမဟုတ်ရင်ကျွန်တော်တို့ဒီစစ်ကောင်စီကိုရရင်ရတယ်လို့ကျွန်တော်တို့ပုံစံမျိုးစုံနီလန်းမျိုးစုံနဲ့ကျွန်တော်စန့်ကျင်တွန်းလှန်ပြီးတော့တိုက်ပွဲဝင်လူထုအဖြစ်နဲ့ကျွန်တော်ရက်တည်မလားပေါ့နော်ဒီနီလန်းကျွန်တော်ရွေးချယ်စရာနှစ်မျိုးပဲရှိတယ်လို့ကျွန်တော်တို့ကတော့သုံးသပ်တယ်အဲ့ဒီတော့ကျွန်တော်လူငယ်တွေကတော့ကျွန်တော်ဒီအဆုံးထိတိုက်ပွဲဝင်သွားဖို့ဆိုတဲ့ကျွန်တော်လမ်းကြောင်းကိုကျွန်တော်တို့လူငယ်တွေကတော့ရွေးချယ်ထားပါတယ်အဲ့ဒီတော့ကျွန်တော်ပြည်သူလူထုကလည်းကိုတက်နိုင်တဲ့ဘက်ကနေပြီးတော့တော်လန်ရေးကို
စိတ်ပြတ်အားမလျော့ပဲနဲ့ရတဲ့နေရာနေပါဝင်ပေးဖို့အတွက်ကျွန်တော်ဒီနေရာနေပြောတိုက်တွန်းချင်ပါတယ်ဗျ။ဟုတ်ကဲ့အခုလိုပြည့်ပြည့်စုံစုံဖြည့်ချားပေးတဲ့အတွက်မုံရွာလူလူတပိတ်တိုက်ပွဲဥဆောင်ကော်မတီဝင်ကိုခန့်ဝင်ဖြိုးကိုမြန်မာနိုင်ငံကကျေးဇူးတင်ပါတယ်ခင်ဗျာ။